ငယ်ချင်းတော့အလုပ်မဲ့မိင်္ဂလာပါအနီမတ်အနီမဲကနေပြန်ကြိုဆိုလိုက်ပါရယ်ကနေ့နဲ့ဆက်ပြီးမဲ့အနီမဲကတော့ဇွန်ဝဟန်ထရက်ရဲ့အပီဆိုဒ်တမ်းပဲဖြစ်ပါရယ်အကီရာကိုစော်လေးတွေကခေရွှိုင်းပေးနေကွာဒီနေ့ကစပြီးငါကကျဆက်မီနဲ့လည်းတမားဖြစ်သွားပြီကျဆက်မီကိုပဲအဓိကလုပ်ရတာပေါ့တမီးကတူတူကောလိုက်မှာဆ्याမလုပ်ခဲ့တာလားဟုတ်တယ်ကျဆက်မီကိုပဲအဓိကလုပ်ရတာပေါ့တမီးကတူ
ဆောက်ခဏရတာကိုမြင်လိုက်ရလို့လက်နေခဲ့တယ်။သူမလည်းအချင်းကအကြောင်းတွေကိုပြန်တွေးမိပြီးဝမ်းနေနေခဲ့တယ်။ဒီကိုမရောက်ခင်အထိဒုက္ခတွေရောက်နေခဲ့တာ။ကြွယ်ကားလူတွေကတော့နေထွေးပြီးစဉ်းစားနေတာနဲ့ချူချူပေးခဲ့ကြတယ်။အချင်းတွေတွေကြောင့်အခုတော့ဒီရောမှာပဲနေပြတော့မှာပါ။ဒီမှာနေထိုင်ရတာကအကန့်အသတ်တွေရှိနေလို့ပျော်ရွှင်မှုကိုခံစားရတယ်။အခုတော့အလုပ်ခံစားနေရတယ်လေ။တဖက်မှာတော့ရှီစုက
ဟာရှိမှာပဲအခင်မီရေအဖိုးကြီးဘာလို့ရှောက်လုံးနေတာလဲရှီစုကလည်းအဖက်ခံရလို့ရှက်နေခဲ့တယ်စော်ရီနော်သူမိမတီးပြီးခနဲ့ကအဲ့လိုလိုက်လုံးနေတာဒါပေမဲ့သူကရွာရဲ့နံပါတ်1မဟုတ်ဆိုလေအခင်မီရေတစ်ချက်မဆိုတော့ဘူးလားတူမီရေကျိုးလေးရှိလားကောင်းရဲ့ရင်နဲ့တိမိသွားလို့လေဟိုလေအဲ့လိုအရင်မချိလာကောင်းမဲ့ထင်းနေလောက်ရမာလီကိုရှင်းပြလိုက်တော့ဟဲဆရာဝန်မလေးလားမဟုတ်ပါဘူး နည်းနည်းလိလထားတာပါအဲ့မှတယောက်ပြီးတယောက်သူတို့ရဲ့ရောဂါတွေကိုလာပြနေကြလို့ရှိစုကလည်းစိတ်လေနေတော့ဘိုးတော်ဒီပြန်ရောက်လာခဲ့တယ်ကန်ချူလေဒါကမိန်လာတွင်းလားအဲ့ဒါကမျောစာတွေလေလူနေစားတဲ့အရာကိုမြင်ကြီးစီပြန်ပို့လိုက်ရင်တတို့ရတဲ့ဖြစ်တင်းပေးနိုင်တာပေါ့ခြေတွင်းထဲကိုခုံချရင်ဘွားကအောင်မြင်တယ်လို့ပြောကြတယ်မင်းလည်းစမ်းကြည့်ပါလားအဲအကလေးမကရောမြို့ကောင်တွေထွက်ပြေးလာတာလေမိသားစု
တန်းတန်းကြီးဖြောဖြင်းမလို့အမြန်လဲမှာမို့လို့မိုက်ကိုတော့တွေ့မှာမဟုတ်ဘူးနော်အကိုကလော်လီကွန်လာမိန်းကလေးတွေကိုတွေ့ရင်ခေါ်ပြောရမှာကစင့်ဝတ်ပဲလေအီတလီမှာဆိုရင်မိန်းကလေးတွေကအမြဲပြုံးနေကြတာအဲ့ဒါကိုချီချူးပေးရမှာပေါ့အကိုကအီတလီလူမျိုးလည်းမဟုတ်ဘဲနဲ့တာဆန်ရင်းကြနေတာပဲရံလုံးနိုင်ခဲ့ပြီပဲအကိုကြီးက SKB ခန့်ချူညီမလေးကရောအန်ချူပါသူကချာရူဒါဆိုရင်အန်ချီလို့ခေါ်မယ်နော်နှုတ်ဆက်လိုက်ကြပြီတခြားဟာတွေရောကြည့်ပေးရအောင်မလားဘီယာထရစ်ကတော့ရည်စလက်ကြီးပဲဒီဟာကြီးရှိနေတော့လျှက်စစ်တွေစိတ်ပူရဘူးလေဒီနားမှာဇွန်ဘီဝတ်ပုံနေလာတက်လို့လျှက်စစ်ချန်စီယူကထားရတာပြီးတော့ရှီရလက်စစ်နဲ့ပဲတအားပေးထားရတာပေါ့မိန်လှုပ်တွေကိုမထီးဘူးနဲ့လိုအပ်တဲ့အကြောင်းအရာတွေကိုရှင်းပြလိုက်တယ်နားလဲပါပြီအာခီယာလည်းလဲလုံးနေရင်းနဲ့ဟဲ့အောင်အာခီရာလက်သမားကြီးပေါ့မင်းရောစက်တက်ခဲ့တယ်လေဟမ်အဲ့ဘဲဘဲဟဲ့အောင်ဟီကိုရာရှိဘဲကြီးလည်းအာခီနာတို့ကိုတွေ့တော့လှက်ထက်သွားခဲ့တယ်သူကတော့သူလဲတက္ကသိုလ်တုန်းကငါတို့တန်းကားကောင်လေနှင်းမလောက်ကြတော့မတက်တော့ဘဲနဲ့နတ်ဆိုတဲ့နေရာမျိုးမှာပဲနေတော့တယ်လို့ကြားပြီးမယ်ဒီမှာပြန်တွေ့မယ်လို့မထင်ထားဘူးဟီကူရာရှိလည်းဘာဖြစ်လို့ဒီကောင်လေးနဲ့လာတွေ့နေရတာလဲမမြင်စင်းတဲ့ရုပ်တွေကိုလာတွေ့နေရတယ်အမြဲတမ်းသူတို့ပဲပျော်နေတယ်လို့လုံနေကြတယ်အချိန်ကြိုက်ပဲကွာညာရောက်တော့အာခီရာလည်းအဖေတူတူတော့မလားဦးကေလေပါဖဆိုရင်အတူတူတော့ရမှာပေါ့နေပါဦးငါအဖေတောင်တော်တော်သက်ကြီးလာပြီပဲမတွေ့ဖြစ်တဲ့တော်တွင်မှာအတော်ပိန်သွားတာပဲဒါနဲ့လေအဖေငယ်တုန်းကမျိုးကြီးတွေကိုအားစားပေးမယ်အခုထိမှနေရတာလဲကောင်းတယ်လို့ခန့်စားရတယ်ဒီကဆက်ခင်းနေမှာအဖေကြောင့်လည်းလုံနေရလို့ပြန်မှန်းနေမှာပဲအဲ့ဒါကြောင့်သားလေးဒီကြောင့်မှနေပြီးဘာလို့မလို့လဲယောက်ျားလေးမှန်ရင်အိမ်မကြီးရဲ့နောက်ကိုလိုက်ရမှာကွာသားကခြေစူးဆက်မလို့ဟာ ਉਹ အပြောကြည့်ပြီးအဖေကိုယ်တိုင်ကလည်းသမားကိုမပြောတတ်မှန်းသိသွားကအဖေငယ်အိမ်မက်ကဘာလဲဟင်အာကီရာအကာသထဲကနေကဘာကြီးကိုကြည့်ဘူးလားအကာသထဲကကြည့်ရင်အံ့ဩကုန်ကြလိမ့်မယ်ကျောင်းပြီးလို့အလုပ်လုပ်ရပြီဆိုရင်ကဘာကြီးကစင်မှန်သတိထားမိလာလိမ့်မယ်ရွာကနေတူချူမျိုးကိုရောက်ရင်ကဘာကြီးကသေးပါသေးလားဆိုတာကိုသိလာလိမ့်မယ်အကာသကနေကြည့်ရင်လူဆိုတာတင်းငယ်တဲ့ကျဲလေးရဲ့အစိပ်ပိုင်းလေးဆိုတာကိုသိပြီးစိတ်လှုပ်ရှားလာရလိမ့်မယ်။ငါငငယ်နှင်းကအကာသရှင်မှုဖြစ်ချင်းခဲ့တာ။ညမကောင်းလို့တော့ဒီကိစ္စကိုအကောင်နဲ့မဖော်နိုင်ခဲ့တာကွာ။ဟမ်။ဘာကြီးလဲဗျာ။အဖေလဲရုပ်ရည်ကြီးနဲ့လွတ်တော်တာပဲနော်။နှစ်တန်းချီပြီးရှိနေတဲ့အကာသကြီးနဲ့ရှင်ရင်နှစ်80လောက်ပဲရှိတဲ့ဘွားကတစ်စက္ကန့်ရဲ့ဆယ်ပုံတစ်ပုံစာလောက်ပဲရှိတယ်။အဲ့ဒါကြောင့်တလွဲတွေလုံးမနေနဲ့။အိမ်မကြီးတွေထားစမ်းကွာ။ယောက်ျားလေးဆိုတာအိမ်မက်မရှိရင်မစကူဒူးလို့မရတော့ဘူး။ဒါနဲ့မင်းရဲ့ကေကြီးကမင်းနဲ့တိတ်မလိုက်ဘူးနော်။တော်ပါတော့ဗျာ။သားဖတွေကြီးုံနေကြတယ်။အဲ့မှာမိပါနဲ့အချိန်ကုန်ဖို့ကိုအမှန်ချစ်လိုက်တယ်တဖက်မှာလည်းရရက်လက်စစ်ပေးထားတာကိုစော်လေးကဖျက်ဆီးလိုက်ပြီးကိုရောင်ကတော့ကိုယူသွားခဲ့တယ်ဟီကိုရာရှိတို့လည်းဇွန်ဘီတွေကိုတားထားတာကိုဖယ်လိုက်ကြကအစင်းသစ်ဖြစ်ပြီလားအစီအစဉ်ကရှင်းတယ်လူဖွဲ့စည်းကိုရှင်းပြဖို့ပဲတရွာလုံးကိုဇွန်ဘီအစတွေဖျက်အောင်လုပ်ပေးလိုက်မယ်တခါတည်းလက်စားချီပြီးသားပါဖြစ်သွားတာပေါ့စောင့်နေလိုက်အာခီရာဇွန်ဘီတွေလည်းရွာဘက်ကိုလာနေပြီပဲဖြစ်တယ်တဖက်မှာတော့ရွာထဲကလူတွေလည်းကုကုထူးဆန်းနေမှသတိပြုမိကြကအာခီရာတို့လည်းထွက်ကြည့်လိုက်တော့ဇွန်ဘီတွေရွာစီလာနေတာကိုတွေ့လိုက်ရတယ်အာခီရာမင်းမိကိုငါစီအပ်ပြီးတငံချင်းနေစီကိုသွားတော့မင်းကိုထောက်ပံ့ပေးနေတာသူတို့မလားသူတို့ကိုတန်ဖိုးထားဟီကူရာရှိတို့လည်းပြေးလာမြန်လိုက်တာရှီဇူကာလည်းလူတွေကိုကူညီနေတော့ဇွန်ဘီစားခံရခါနီးမှာဂျွာရဲကလူတွေကကဲတင်လိုက်တယ်ဂျွာရဲကမုတ်ဆိုးတွေနဲ့ဇွန်ဘီတွေကိုခုခံနေရပေမဲ့မရလို့ပြန်ဆုတ်လိုက်ရကဟီကူရာရှိကဒိုင်နမိုက်နဲ့ဖောက်ခွဲပစ်ပြီးအဲ့ဒါကိုအမှန်ချစ်လိုက်တယ်
Now the other night to be at a touch like there. Can't you let Anju go to be in a Sakayakanima? Beatrice got getting like there. Thank you, bar. Jabba, eh? Throw the engine in a pants on Jaga. Chance you go blue jomle, eh? Nobody address to the Puagan on Emmet, eh? Can I not cancel at the light dobby, Shizugaga? Don't know Jayla Yaga? Tamashizugawa. Nebao, Balota Amyani Yarale. Triolidala. Tasoe, I look up and pay me, Nebibo. Akira, Minokon is back on the way. Ha, Higurashi, me and Amasumini, no? Mahoma Luyo, Minolai Damala, Malida, Palo Arale, a chain dying Sumide Pimabelli, and a Luchinago Lonida. Esa Oka, eh? Melasin Lotarala, Chasimo got Mantelaga, Nalomaga, Bona Ludico Sumilo Biame, Akira, Miss Sumipi Domago, Minjanebi. Here, me Akira go Palomule, Minoko Taku Hemakanga Chimiara, Nidai Toshinibi, Pupensura Lemashido Manalo Bugua, Daga, Tigamboya Sonda Ria di Payabe, Nale, Minolu Biocinida. Absolutely. Buama, attachinido, colosina colubi chatane. Hale alubendida sura nalede. Dabime, colula quengo shina dindalo, tumiacula liza dene. Shagaluri lambuco coyuraga, melocena suino, amigo namaledobu. Haya sing a minatuzia machibu. Namibari cule, chizum sayadebu. Papit to yata with machine, sumipitagama puka ome. Mimaco chizu samelu shitalide. Gaune, but those sing a gaune ponamele suragu chiarabo. And tule, charu pianido la shabuloniga. Akira, pianso yao. Nakachi the lessigo tobi, let's go pechiame. Aru let chance you pay to the Rama Someno. And two, Palota Doyara legua. Do not go like Dame. They tap out the Shenya Pansomeno. Okay, Yawney, Minu let Jack Lucasajaro. A never pony at Durigo, so Miss Alubilado. True Bonagasajame legua. New Yadi Payasura, time of Pinayame. As soon as you should be catching a general along or two by Judin Shibare,